အားလုံးပဲမင်္ဂလာပါခင်ဗျာညီမတီဗီဒီချန်နယ်လေးမှာပြန်လည်ချွတ်ဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးများထွားကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းနဲ့အကြောင်းလေးကတော့သူထက်အသက်ကြီးတဲ့စပွန်ဆာမမကြီးနဲ့ဘန်ကောက်မှာပန်းဖြင့်နာယူနေတဲ့ဆေးရထက်ရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါပရိသတ်ကြီးတို့ရေးဆေးရထက်ဆိုတာနဲ့ပရိသတ်တွေချဲ့ရတဲ့နိုင်ငံကျော်တယောက်ပါ
ကျွန်တော်တို့ကတော့ဒီနေ့ဒီကနေ့ဒီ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 နေ့